န်အခုအကိုပြောတော့တွေးကြတယ်အောင်ချက်သိနေတာတကယ်အဲ့လိုအရန်ပြုံမိမှာတည်းဒါကတကယ်တွေးမှာပဲဘယ်လိုပြင်လေးဖြစ်မှာချက်လာပြီလို့ဟိုမဲဝဲဟိုဟာတူမာလေးဟိုမမ်မီတိုခိုင်းနေတော့အဲဒီ Samsung ရဲ့ event တစ်ခုမှာစုံနေအဲ့မှာတော့မေးလိုက်သေးတယ်အမအောင်နေကောင်းလားလို့တတိယနေတာနေကောင်းတယ်ပြောပါတယ်ဟိုအချစ်ခင်အလေးစားဆိုအနုညာရှင်လို့ပြောလို့ရတယ်ပွဲလေးပိုင်းပေါ့မတက်တဲ့အချိန်လေးသူတို့နားတဲ့အချိန်လေးစုံတော့အခုထိတော့မစုံသေးဘူးဒါပေမဲ့တတိထားမိမယ်လည်းမထင်ပါဘူးဟုတ်စုံသေးဘူးဗျာကျွန်တော်လည်းပဲစုံကျင်တယ်ဆိုတာပြီးတော့ဒါကကြအမားလိုလည်းတည့်ရတိုင်းအခုချိန်မှာအရင်အလုပ်တွေပြန်ပြီးမလုပ်သေးတဲ့အချိန်ပေါ့နော်သူလူရောစိတ်ကောပြန်ပြီးအနာပေးနေတယ်ထင်ပါတယ်ကျွန်ညာလေးတော့တွေ့ပေမဲ့လေမစုံသေးဘူးဒါပေမဲ့ဟိုမက်ဝဲဟိုဟာတူမာလေးမမ်မီတိုခိုင်းနေတော့အဲဒီ Samsung ရဲ့ event တစ်ခုမှာစုံနေအဲ့မှာတော့မေးလိုက်သေးတယ်အမားရောနေကောင်းလားလို့တတိယနေတာနေကောင်းတယ်ပြောပါတယ်ဟုတ်ဟာဒါပေါ့ကျွန်တော်အဲ့ဒီ brand တစ်ခုဆိုလို့ရှိရင်တော့မှတ်ရအဲ့ brand တစ်ခုကိုကျွန်တော်ရဲ့ပုံမှန်ဆိုလို့ရှိရင်ကျွန်တော် brand လေးကိုလေ့လာပြီးဆိုလို့ရှိရင်ကြတော့ဟိုတေချာယူရတာပေါ့နော်ဘယ်ကထုတ်တာလဲဥမာ FDA ရှိလာပါအဲ့လိုမျိုးတေချာမဆန်းစစ်ရသေးတဲ့အချိန်မှာတော့ကျွန်တော်မက်အူဝဲနဲ့ကျွန်တော်ထားတဲ့ပုံကိုမြင်ပြီးလက်ခံလိုက်တဲ့ brand နှစ်ခုလောက်တောင်ရှိတယ်။ဘာကြောင့်လဲဆိုတော့ကိုလည်းယုံကြည်တယ်ကိုတကယ်ဟိုကိုအချစ်ခင်အလေးစားဆိုအနုညာရှင်လို့ပြောလို့ရတယ်။အမျိုးသမီးတစ်ယောက်ကဒီသူအဲ့လိုမျိုးသမီးကကျွန်တော်ထားပြီးတော့ကျွန်တော်လည်းပဲအဟာကိုရဲ့ idol နဲ့ brand တူတူတယောက်ကြော်ညာခွင့်ရခြင်းနဲ့အကိုရဲ့ဒီအဲ့လိုမျိုး feeling ကြောင့်လက်ခံပြခဲ့ရတယ်လည်းရှိရပေါ့နော်။အဲ့တော့မေတို့ခါနဲ့တွေ့တော့ဟိုပြောပြလိုက်တယ်လားကိုဘယ်လောက်ဒီဟိုဟာဖြစ်လဲအဲ့လိုမျိုးအားကြတော့လေစင်ပေါ်မှာတွေ့ရဆိုတော့အဲ့လိုမျိုးကြီးဟိုစီကာပတ်ကုန်းပြောချင်ကတော့မရှိဘူးပေါ့နော်လွန်မဲ့ကိုတတိယလို့မေးလိုက်တာလေးပါပဲဟုတ်အဲ့တော့မသိဘူးခင်ဗျာဘာကြောင့်လဲဆိုတော့ဟိုကျွန်တော်စပြီးတော့လွန်နေလူတိရဲ့အချိန်မှာတည်းကဟိုကိုဗစ်ကာလဆိုတော့လေဟိုပွဲတန်းတပင်တွေလည်းအရင်မရှိတဲ့အချိန်ကိုနော်အဲ့တော့ပြန်ပြီးတော့ဒီလိုမျိုးဖြစ်တဲ့အချိန်မှာလည်းပဲဒီလိုမျိုးအမတို့ဒီလိုမျိုးဟိုပွဲတွေပါမရှိပေါ့မတက်တဲ့အချိန်တွေသူတို့နားတဲ့အချိန်တွေဆိုတော့အခုထိတော့မစုံသေးဘူးဒါပေမဲ့တတိထားမိမှလည်းမထင်ပါဘူးဟုတ်ဟိုအမတို့လည်းပဲကြည့်ရင်တော့ကြည့်မိမှာပေါ့လေနော်ဒါပေမဲ့ဟိုဒါကောက်ထက်ပိုင်မဲ့သူပဲဆိုပြီးတော့လည်းမတွေးမိသေးတော့လေတတိဟိုလိုမျိုးကြီးလူနဲ့နာမည်နဲ့တွဲပြီးတော့တတိမထားမိဘူးလားထင်တာပေါ့လေဒါပေမဲ့ video file တစ်ခုတလေတော့ကြည့်မိကောင်းကြည့်မိပါရဲ့เนาะကြည့်မိပါစေဟောတကယ်လို့မတော်တဆပေါ့เนาะအမနဲ့ပွဲတစ်ခုမှာထပ်ဆောင်ရမယ်အမကတိတယ်လို့ပြောလိုက်အပျော်ဆုံးကကိုဖြစ်သွားမှာပေါ့เนาะအာတကယ်လုံးဝအဲ့အချိန်မှာဆိုအခုအကိုပြောတော့တွေးကြတယ်အောင်ချက်သိနေတာတကယ်အဲ့လိုအရန်ပြုံမိမှထင်တယ်ဟုတ်ဒါကတကယ်တွေးမှာပဲဘယ်လို feeling ဖြစ်မှာချက်လာပြီเนาะကျွန်တော်ဘယ်တော့မှကျွန်တော်ဒါစကားတော့အကောင်မပြောရသေးဘူးပေါ့เนาะအိမ်အောင်ပြုပြည့်မယ်ဆိုတဲ့အတွေးကြီးကိုလေကျွန်တော်တခါမှမတွေးဘူးဘာကြောင့်လဲဆိုတော့ငငယ်အတွေးရပေါ့လေကျွန်တော်ပြောအစားကလေးရမ်းချစ်တတ်တယ်ဒါပေမဲ့ကလေးတွေဆိုတာလေချစ်တယ်ဆိုတော့အပိုင်းမှာပဲကောင်းတာဒီကလေးတယောက်ကိုတာဝန်ယူဖို့ဆိုတာမလွယ်ဘူးဥမာဟိုအဲ့တော့ကိုတွေးတာကလေးတယောက်ကိုသူ့ရဲ့တပွားလုံးစာတွေတာဝန်မယူနိုင်ဘဲနဲ့တာဝန်ယူရဲဆွဲနေမှာကိုပဲဟိုထမင်းနှမှန်အောင်ကျွေးနေရုံအကြောင်းလေးထားပေုံနဲ့မရဘူးဥမာဟိုဒီကလေးလူရန်စီနေနိုင်ဖို့ကိုယ့်ရဲ့လက်ထဲကိုရောက်လာတဲ့အခါမှာဒီကလေးကလူရန်စီဟိုဆိုတာထက်ဟိုပြီးပြည့်စုံတဲ့နေရာတစ်ခုမှာကြီးပြင်းဖို့ဆိုတာကျွန်တော်တို့မိဘတွေမှာတာဝန်ရှိတယ်အဲ့ဒီမှာကြာအဲ့လိုမျိုးကိုကဟိုတာဝန်ယူနိုင်မယ်ဆိုရဲဟာ 100% မတည်ကြဘဲနဲ့ဒီခရီးတစ်ယောက်ကိုကျွန်တော်တို့ရဲ့ဘွားတော့မခေါ်တင်ဘူးလို့ထင်တယ်အဲ့ဒီတော့ဟိုဥမာကျွန်တော်မှလည်းအခုဆိုကိုယ့်ရဲ့သားအရွယ်ညီလေးရှိတာပေါ့သူ့ကိုပဲကိုသားလို့သဘောထားပြီးချစ်လိုက်တယ်ပေါ့ကျွန်တော်ကြာအဲ့လိုခရီးတစ်ယောက်ယူမယ်သူ့ကိုပြုစုပြောထောင်မယ်ဆိုတော့ဒါကကိုယ့်ရဲ့ဒီလက်ရှိအနေထားပေါ်နဲ့ဆိုင်မှာပါကိုဒီထက်အများကြီးပေါ့ပြည့်စုံသွားတယ်ဘွားအာမခံချက်တွေအများကြီးရှိတဲ့အခါမှာလည်းပဲသုံးဖက်ချက်ကပြောင်းပြောင်းနေတာပေါ့လीနော်ဟိုကိုနေရဲ့လူငယ်မျိုးလို့ရှိရင်အရန်သဘောကျတယ်ဥမာဟိုတနေ့ကို9000မရအောင်ရောင်းရတဲ့ဒီဈေးတယ်လေးဖြစ်ကွာဟိုတခြားဘဲလောက်ပဲဖြစ်ပါစေကိုယ့်ရဲ့တမာအာဇီဝကိုယ့်ရဲ့ကိုပိုင်ဝင်ငွေတစ်ခုခုနဲ့ကိုယ့်ရှာဘက်ကိုရိုးတသားရက်တည်နေရသူတွေဆိုလို့ရှိရင်ကျွန်တော်အစရရသဘောကျတယ်ဟိုအဲ့တော့အခုရင်ပြန်စစ်စားတဲ့အခါမှာလည်းပဲလူမျိုးအနေထားလေးတစ်ခုကိုရောက်လာတဲ့အခါမှာလည်းပဲဘာမှမဟုတ်သေးပင်ပဲလည်းပဲဒီပြန်တွေးကြည့်အခါမှာဘယ်သူအားကိုမှမကိုးခဲ့ဘူးကိုယ့်ဟာကိုယ့်ရဲ့ညံကိုယ့်ရဲ့ဒီပေါ့စူးစမ်းမှုနဲ့နောက်ပြီးတော့ဒီကိုယ့်ရဲ့ဒီစမ်းပေါ့နော်နောက်ပြီးပြိတ္တတွေအားပေးမှုနဲ့ချန်ထားလို့မရဘူးပေါ့အဲ့ဒါအဟာတွေနဲ့စူးပေါင်းပြီးလူမျိုးလေးကိုယ့်နဲ့ကိုယ်အနေထားလေးတစ်ခုလောက်ခွင့်ရတယ်ဆိုအနေနဲ့ရောက်လာတဲ့အခါမှာလည်းကိုယ့်အကိုတကယ်လည်းဂုဏ်ယူတယ်ရှေ့ဆက်ပြီးတော့လည်းအဲ့လိုမျိုးဟိုပရိသတ်အားလို့ဘသူအမိတဟဲမှပြုစရာမလိုတဲ့လူတစ်ယောက်အဖြစ်နဲ့ပဲဆက်ပြီးရည်တည်သွားမှာပါတလားရော300ကျော်ရှာနေတဲ့သူလားအကိုရဲ့အခွန်တွေကကောက်ပွဲဆိုကမှာအကိုဘာရင်မင်းနေမရှာနိုင်ပါဘူးတကယ်မရှာနိုင်ပါဘူးခင်ဗျာပြီးတော့ဒါပေမဲ့ဟိုလေအားကြပါတယ်ဆိုတာတချို့ကြီးမြင်ကြရလေနော်ဥမာဟိုတိုင်းရချစ်တဲ့နဲ့8တေးဟိုတိုင်းထောင်ချစ်တဲ့အိမ်ဒီကားတွေမြင်တဲ့အခါမှာအော်သူတို့ဘယ်လိုများလှုပ်လှုပ်ကြလဲမသိဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့လည်းစဉ်းစားရကွာအဲ့လိုမျိုးဒါကလူချင်းလည်းမတူကန်ချင်းလည်းမတူဘူးလေနော်ဟိုကျွန်တော်လည်းပဲအခုဆိုလို့ရှိရင်လည်းတလားဆိုလို့ရှိရင်လည်းပဲဟိုနားရမရှိအလုပ်လုပ်ကြတာစူးစမ်းကြတာဒါပေမဲ့လည်းပဲဟို วาจิมตัวเองขามาจารกูมาเลยแบบนั้นตะวันเนี่ยไปนี่นากูอยากได้เปอร์เซ็นต์เจนเลยมาดูจ้าวรู้เจนเลยมาตัวเองขามาเราอ๋ออาจารย์ยังไม่พอเนาะแต่ไม่กูว่าลุงทำยาวตีบ่าวคนเนี้ยโอ้แต่ช่วงเรียนตีมาว่าโอ้ relationship ทุกคนเลยแบบผู้ใหญ่เลยชี้ยอดิโมยังไงดีว่าเลยชี้ยอไอ้มาจากกูยังนี่เช็คเหรอเว้ยแต่ไม่เปลี่ยนด้วยจีอ๋อกูสรุปสิ่งเลยยี่สิบท่าแก่เลยเว้ยเลี้ยงอาชาวเลยชี้บีแล้วก็ยังเช็ดตาเว้ยข้าจะรู้สิ่งเปลี่ยนด้วยจีรู้สิ่งอ๋องานตัวอยู่เช็คบาลาสุดด้วยเลยชี้อ่ะแต่ไม่เปลี่ยนจ้าเราเว้ยสุดเลยโอ้ประตูเนี่ยแบบหลุมอยู่เท่าไงอะ relationship ส่วนใหญ่ที่ยิ่งจะบอกว่าตัวเช่นเดียวกันเปลี่ยนแปลงส่วนใหญ่ด้วยอะหลุมอยู่ก็ทรมานหลุมเพี้ยนเนี่ยค่ะมาจากก็หลุมอยู่ก็อาบีเอฟเอ็นอยู่หลุมอยู่แต่สิ่งที่เปลี่ยนแปลงตัวมันเป็น relationship เดียวกันนะแบบเรามาคงมาคบအဲ့တော့တခါတည်းတွေ့နေလေယူချလိုက်ပေါ့အဲအဲ့လိုလည်းမယူချင်ပါလို့ဆိုတော့လူစိတ်ဆိုအစိုးမရအောင်နော်ရီးစားဘောင်ပြတ်တာအိမ်အောင်ရီးစားဘောင်ပြတ်တာအောင်မှာနော်ဘာမှဖုတ်ဖက်ခါပြီးထားလို့ရသေးတယ်အိမ်အောင်တယ်ဘောင်ပြတ်လို့ရှိရင်အော်တစ်ခုလက်နှစ်ခုလက်သုံးခုလက်ဆိုတော့လူကြားလို့မကောင်းလေနော်လွယ်ကူတဲ့ဆုံးဖြတ်ချက်မဟုတ်ဘူးဥမာကျွန်တော်အခုချိန်မှာအဲ့အရန်ဖြစ်ဆုံးတဲ့ဘဝတစ်ခုကိုရမယ်အိမ်အောင်ပြုတ်လိုက်ဆိုကျွန်တော်လုံးဝမပြူရဲဘာကြောင့်လဲဆိုတော့ဟိုတစိမ့်နှစ်ယောက်ပေါင်းထွက်ဆိုတာတကယ်လည်းမလွယ်ဘူးအဲ့တော့ပြုတ်ကြရတဲ့သူတွေလည်းပဲတကယ်လည်းဂုံယူတယ်တတိရှိရအောင်လည်းလေးစားပါတယ်အဲ့တော့ဒါပေမဲ့လည်းပဲဟိုปาลีจันเปจินเลยสระอุมาลุนยาวพิเดคามากูตู้จางกูเย่บัวอยู่ตีมละและชีพิเนียบัวอยู่กูว่าเลือดเสียมันโลกูเอ๋ลุนยาวอุมาตู้เนี้ยเราเนี้ยดูชีเซนเนี่ยแล้วแม่แต่เชงเชงตู้ไม่ชี้ดอยนะอุมาไอ้น้องอีสระเชงมีกูเอ็นหายเนี้ยไอ้น้องว่ากับอุมาย่อคำส่งอันตีโซนหายเนี้ยลุตู้ไม่ชี้เย่คามาเลยกูว่าตู้ไม่ชี้แบบเนี้ยกูเอ๋ตียาวเทเลจะมัวมาเลยกูเสบียัดดิ่งหายเนี้ยสุดเลยไอ้น้องเนี้ยตะคูแบบแพนดี้จับบ่อนไอ้ลุนยาวจะนอนกูเองจะนอนมาเล่าแต่เราเล่าแบบอุมาจะนอนยันจ้วนเจ๋วเลยจะอุมาอัตตาเนชีเมเล่าแต่ไอ้มาไอ้ชิมากูเชงเล่าสุดเลยจะนอนไปเล่ามาเล่าไหนว่าจะนอนจ้าเราโอ้พิจารณาโอ้ย้ายก็จะก็ย้ายตัวมันจะใส่เทกันมาหรือเราจะบ่เนาะอาจารย์ย้ายกูไม่ไปชุดในร้านจีบาร์เจสุบาร์เจสุบาร์ย้ายจะมาเลยคุณย่า